ရခိုင်ပြည်နယ်အတွင်းမှာလက်တလော့ဖြစ်ပွားနေတဲ့စစ်ပွဲတွေကြောင့်ပြည်တွင်းနေရဆွတ်ခွာသူတွေများသထက်များလာနေသလိုဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့သူတွေနေရပြန်လာဖို့ကလည်းကြံ့ကြာနေပါတယ်နောက်ဆက်ခုနှစ်ခုနဲ့ဩဂတ်စ်လတိုက်ခိုက်မှုဖြစ်စဉ်တွေကြောင့်တပ်မတော်ဘက်ကနေပြည်တော်ရှင်းလင်းရေးလုပ်ငန်းတွေလှုပ်ဆောင်မှာဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုလူအများများထွက်ပြေးတိမ်းရှောင်သွားခဲ့ပါတယ်တိမ်းရှောင်သွားတဲ့သူတွေပြန်လာဖို့အတွက်မြန်မာဘင်္ဂလားဒေ့ရှ်နှစ်နိုင်ငံအစိုးရကြားပူးပေါင်းဆောင်ရွက်နေတယ်လို့သတင်းတွေအသေးအသေးထုတ်ပြန်နေပေမဲ့လည်းသိသာထင်ရှားတဲ့ရလဒ်တော့ပေါ်မလာသေးပါဘူးနောက်ဆက်ရှိခုနဲ့အော်တိုဘာလာမှာနှစ်နိုင်ငံရရှိခဲ့တဲ့သဘောတူညီချက်တွေအရစစ်စစ်အတည်ပြုပြီးတဲ့ဒုက္ခသည်2000ကျော်ကိုနိုဝင်ဘာလ15ရက်နေ့မှာနေရပြန်မှုစီစဉ်ခဲ့ပါတယ်။ဒါပေမဲ့ဒုက္ခသည်တွေကတော့ပြန်မဝင်လာပါဘူး။သူတို့တွေဘာကြောင့်ပြန်မလာသေးတာလဲ။ပြန်လာဖို့အတွက်ဘာတွေလုပ်ပေးဖို့လိုအပ်နေလဲဆိုတဲ့မေးခွန်းတွေကိုတော့အစိုးရဘက်ကဖြေဆို့ဖို့ရှိနေပါတယ်။သူတို့ကပြန်လာခြင်းနဲ့စိတ်ရှိဒါပြန်လာဖို့ကျွန်တော်ကလက်ခံမှုအစီအစဉ်ဒါ voluntary လို့ခေါ်တယ်။ voluntary safe ဆိုတာကတော့သူတို့ပြန်လာတဲ့လမ်းကြောင်းနဲ့ကျွန်တော်တို့ပြန်လာတဲ့အခါမှာကျွန်တော်တို့ဘက်မှာလုံခြုံစိတ်ချရမှုဆိုတာရောဒါနှစ်ဖက်ကအားလုံးကတာဝန်ယူရမယ်အားလုံးတာဝန်ယူလို့ဆိုတာအစိုးရဘက်ကလည်းတာဝန်ရှိတယ်လို့ပြန်လာတဲ့သူတွေအပေါ်မှာလည်းဒီဒီပဲနောက်နှစ်နိုင်ငံပူးပေါင်းဆောင်ရွက်တဲ့ပုံမှာလည်းဒီဒီပဲဒါ safe နဲ့ပတ်သက်လို့လုံခြုံမှုနဲ့ပတ်သက်လို့နောက်ကကြတော့ dignify ဆိုတာသူတို့ကဂုဏ်သိက္ခာနဲ့ပြည့်စုံရမယ်ဆိုတာကတော့ဒါကအထူးပြောစရာတော့မလိုဘူးကျွန်တော်တို့မှာဘာမှခွဲခြားတာမရှိဘူးကျွန်တော်တို့နိုင်ငံမှာကျွန်တော်တို့နိုင်ငံနဲ့မှာနေထိုင်တဲ့လူအားလုံးဟာတော့တကယ်ကိုပဲသူ့ဘက်သူဥပဒေအရရတဲ့ရထိုက်တော့အခွင့်အရေးတွေရမှာဖြစ်တယ်ဥပဒေမဲ့တော့မရဘူးဥပဒေအရတော့ရရှိမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့အစီအစဉ်တွေအကုန်လုံးကတော့မချောမွေ့စရာအကြောင်းမရှိဘူးမော်ရိုဒီလာကပြန်လဲလက်ခံရေးစကန်တွေဖြစ်တဲ့တောင်မြိုလက်ဝဲငခုရစကန်နဲ့ယာယီနေထိုင်ဖို့အတွက်တိစောက်ထားတဲ့လှဖို့ကောက်စကန်တွေကိုသတင်းတော်တွေတွားရောက်သတင်းရယူတဲ့ခင်းစင်တိုင်းမှာအစိုးရဘက်ကအမြဲလိုလိုခေါ်ပြပါတယ်ဆိုဘလာဂျိုဘိုင်းဆိုင်ရာပြင်ဆင်မှုအနေထားတွေခေါ်ပြနေပေမဲ့လည်းနေရပြမဲ့သူတွေအဓိကလိုချင်တာကတော့နိုင်ငံသားဖြစ်ခွင့်ရှိရေးဘေးကင်းလုံခြုံစွာနေထိုင်ခွင့်ရရှိရေးစတဲ့အချက်တွေပဲဖြစ်ပါတယ် National Register Do you know National Registration Card I have National Registration Card called NRC Not temporary not a receipt card not an NBC Embassy minister is a kind of foreigners. Most of the people identification already lost, but everybody have identification Myanmar national identity, Myanmar national registration card. Everybody has a document, a strong document. Also me, I have a national registration card. My father, my mother, and me.နိုင်ငံစစ်ဆေးဖို့အတွက်အစိုးရကနေရပြန်လာမဲ့သူတွေကိုတပ်သိကံကအမိကမှာစည်ရင်သွင်းမှာဖြစ်ပါတယ်။အဲဒီကမှတစ်ဆင့်နိုင်ငံသားဖြစ်ခွင့်လျှောက်ထားတာကိုဆက်လက်လွတ်ဆောက်ပါတယ်ဖြစ်ပါတယ်။နိုင်ငံသားဖြစ်ခွင့်လျှောက်တော့ကိုစစ်ဆေးဖို့ကတော့အချိန်ဘလောက်ကြာမလဲဆိုတာကိုတော့တိတိကျကျပြတ်တန်းထားတာမရှိပါဘူး။ဒီချက်ကြောင့်နေရပြန်လာမဲ့သူတွေက MVK လုပ်ငန်းစဉ်ကိုလက်မခံဘဲပြန်လာဖို့အတွက်ညှင်းဆန်နေတာပါ။လက်ရှိချိန်ထိတော့ဒုက္ခသည်တွေပြန်လာဖို့မြန်မာဘင်္ဂလားဒေ့ရှ်နိုင်ငံကြားဆွေးနွေးညှိနှိုင်းတာတွေလုပ်နေပေမဲ့လည်းဒုက္ခသည်စခန်းမှာနေထိုင်ရတဲ့သူတွေရဲ့နေရပြန်လာဖို့အခြေအနေကတော့ဝေဝါးနေသေးပါကျွန်တော်ဆီယမ်ပါ